Zero Adabasagima, Dejado Bogani Lucia, near the Jodabidome, so Zero the Zoom class solution, Janadia appear the mini Jama solution, Zero the Deme so the best will be on Demo Drapia Kakashi. I don't know Zero Zoom, the Niachima Ano, Mighty Beta Lucia, down Sujane, you are a Kajada Shane, jury needed or the attack or 3G, 4G net. When joining a solution, ဒီ data ကုန်တာတက်တာကိုကိုယ့်ရဲ့ video feed ကိုပိတ်ထားလို့ရတယ်เนาะဆိုတော့ဒီတစ်ခုကိုလုပ်ထားခြင်းဖြစ်ပါတယ်ဆိုတော့တစ်ဖက်ကနေကို data တွေ save လုပ်နိုင်မယ်နောက်ချက်ကပါလဲဆိုတော့ server attack ကသွားတဲ့အချိန်ကုန်တစ်ခုကိုလည်းနောက်ချက်ဖြစ်နိုင်မှာမဟုတ်ဘူးเนาะဆိုတော့ကိုစာတင်တဲ့အချိန်မှာ mic ကိုပိတ်ပေးတာပါ server attack သွားနေတဲ့တခြားလုံးမှာ mic ကိုပိတ်ထားပါပြီးတော့အခါကျလို့ရှိရင် video ပိတ်ထားလို့ရတယ် video ဖွင့်စရာမလိုဘူးနောက်တစ်ချက်အနေနဲ့ဆရာပြောချင်တာကပါလဲဆိုတော့ mail တွေရှိတဲ့အခါမှာ server Discord community ရဲ့မှာ server mail ဖြေလို့ရတယ်ဖြေလို့ရတယ်တယောက်တယောက်ပြန်လဲ speaking practice လုပ်လို့ရတယ်ဒါဆို Discord community ကိုဘယ်လို join ရမလဲ Discord app ကိုတစ်ခါမှမသုံးဘူးဆိုလို့ရှိရင်ကျောင်းရဲ့ Viber ကိုဖုန်းဆက်ပြီးတော့မေးလို့ရတယ်အဲ့ဒီကနေပြီးတော့ link ကိုဘယ်လို join လို့ရမလဲဆိုတာကိုပြောပြပေးနေမယ်เนาะဆို Discord app ကတော့Telegram လို့ Viber လို့ပဲထားပြီးသူကspeaking practice လုပ်လို့ရဖို့အတွက်လူ30အထိတပြိုင်တည်းပြောလို့ရတဲ့ features တွေပါတယ်အဲ့ဒါကြောင့်အားလုံးတော့ပို့ပြီးတော့တက်တူဆရာတို့တဲ့အတွက်ကြောင့်မလို့ဒီ lifelong class ရဲ့ community ကို Discord app ပေါ်မှာဆရာတို့ပြင်လာဖြစ်တယ်နော်ဆိုတော့ Discord app ကိုဘယ်လိုသုံးရမလဲမသိဘူးဘယ်လို download လုပ်ရမလဲဘယ်လို join ရမလဲမသိဘူးဆိုလို့ရှိရင်ကျောင်းရဲ့ Viber ကိုဖုန်းဆက်ပြီးတော့ဒါကို message ပို့ပြီးမေးလို့ရတယ်ဟုတ်ပြီနော်အဲ့တော့ကောင်းပြီဆရာတို့အတန်းလေးကိုစားလိုက်အောင်ဒီနေ့ lesson မှာဆရာတို့တင်သွားမယ် vocabulary နဲ့ပတ်သက်တဲ့ concept ၃ခုပါ restaurant နဲ့ပတ်သက်တဲ့ vocabulary ကိုဆရာတို့လေ့လာသွားမယ်ပြီးတော့ cars ပြီးတော့ public transport car နဲ့ပတ်သက်တဲ့ vocabulary ဆရာတို့လေ့လာမယ်ပြီးတော့ public transport ဆိုတာတော့ဆရာတို့ဒီ bus ကားတို့ယထာတို့အစရှိတဲ့ဟာနော်အများစုကလူအများစုကနေပြီးတော့ဘယ်လိုအများဆုံးဒီရှင်တွေကိုပေါ့နော်ဆိုလိုချင်တဲ့အဓိပ္ပာယ်ကိုပြောတဲ့အခါမှာဆရာ public transport လို့သုံးလို့ရတယ်အဲ့တော့ကောင်းပြီစလိုက်အောင် A restaurant let's eat out ဆိုတာဘာလဲဆိုဆရာတို့ဒီအိမ်မှာစားတာမျိုးမဟုတ်ပဲねအပြင်ကိုထွက်ပြီးတော့စားရဆိုလို့ရှိရင်ဆရာတို့ eat out လုပ်တယ်လို့ပြောလို့ရတယ်เนาะ so let's eat out at a restaurant ဆိုင်တစ်ဆိုင်မှာဆရာတို့ဗာလေသွားစားရအောင်No? So in addition to the general word restaurants, we have a number of different words in English for places to eat. So restaurants ဆိုတဲ့စကားလုံးအပြင်ကအခြားသောစကားလုံးတွေကိုလည်းအင်္ဂလိပ်မှာရှိတယ်အပြင်မှာထွက်ပြီးစားတဲ့အခါမှာသူ့ရဲ့ sign အပေါ်မူတည်ပြီးတော့ပေါ့နော်အခေါ်အဝေါ်ဒီအများကြီးပြောင်းနိုင်တယ်ဟာနော်ပထမဆုံး a cafe ဆိုတော့အကုန်လုံးသိတဲ့အတိုင်းပါလားနော်ဗာလေ usually serve coffee, tea, and small snacks and foods like soups and sandwiches ဆိုတာနော်အဲ့တော့ cafe ဒီဆရာတို့ဘာနဲ့တူလဲဆိုတော့ညီမဒီမှာဆိုလို့ရှိရင်ဖေးဆိုင်နဲ့တူပါဘောနော်ဆိုတော့ cafe လည်းရှိပါတယ်ညီမနော်ဆိုတော့ cafe မှာဆရာတို့ဒီ coffee ရတယ် tea ရတယ် and small snacks ဆိုတာဒီဘယ်လိုပြောမလဲစမူစာတို့ဘာလို့အဲ့ဒါကြီး small snacks ပေါ့နော် small snacks and foods like soups and sandwiches ဆိုတာနော် soups ဒီသူတို့စီမှာကျတော့ပါလေ tomato soup တို့ဘာလို့ဒီဟိုမှာတောက်ကြတယ်ပေါ့ခရမ်းကျင်ဒီ soup တို့ဘာလို့ဒါပေမဲ့ဆရာတို့နိုင်ငံမှာတော့ဟာလာဒီမြန်မာ culture မှာဒါတို့တွေကတောက်လို့မရှိဘူးပေါ့နော်ဆိုတော့မြန်မာအနေနဲ့ပြောမယ်ဆိုလို့ရှိရင်လမ်းကြီးတို့ဘာလို့ညတော့ဟာလာနော်ဒါပေမဲ့သူတို့အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ဟာလာ soups or sandwiches တို့ဘာလို့နော်ဆိုတော့ cafe ဒီ usually ဒါတွေရတဲ့အဆိုင်ကိုဆရာတို့ cafe လို့ခေါ်တယ်နောက်တစ်ခုကဘာလဲဆိုတော့ a diner နော် a diner ဆိုတာဘာလဲဆိုတော့ an expensive restaurant with a large variety of foods ဟုတ်လားနော် inexpensive ဆိုတာဘာလဲဆိုဈေးမကြီးလို့ပြောတာဈေးမကြီးရဲ့ restaurant တွေဟလာနိုင်ငံသားမှာရှိတဲ့ America တို့ဘာလို့ပြီးတော့အဲ့မှာအစားအသောက်တွေလည်းအများကြီးရ a large variety of foods ဟုတ်လားနော်စားသောက်တွေလည်းအများကြီးရတယ်ဈေးလည်းမကြီးရဲ့ဟာဆရာတို့ diner လို့ခေါ်တယ် diners often have booths rather than chairs ဒါတွေကိုဆရာတို့ booths လို့ခေါ်တယ်နော်ဒါတွေကိုဆရာတို့ booths လို့ခေါ်တယ်ထိုင်ကုန်တွေမဟုတ်ဘူးအဲ့ diner တွေကများသောအားဖြင့် booths တွေရှိတယ်ဟိုလိုထိုင်ကုန်တွေဆရာတို့ဒီထိုင်တဲ့ restaurant တွေမှာထိုင်တဲ့တယောက်ထိုင်ကုန်လိုမျိုးတွေလည်းမဟုတ်ဘူးเนาะဒီလို booths တွေနဲ့ရှိအောင်ဆရာတို့စီမှာဆိုတော့ sofa လို့ပြောတာပေါ့နော်နောက်တစ်ခုကဘာလဲ a pizzeria ဆိုတာဘာလဲဆိုတော့ဒီဘာလဲ restaurant က pizza တွေဝယ်ရောင်းတဲ့ဆိုင် pizzeria လို့ခေါ်တယ်နော် a food cart ဆိုတာဘာလဲ a place where you can get something to eat on the street နော်so food cart ဆိုတာကျတော့ဒီလမ်းပေါ်မှာပေါ့နော်ဟာလာတွေ့ဘူးပါလိမ့်မယ်လက်ဖက်ထုတ်ရောင်းတာပေါ့အဲ့ဒါကိုကျတော့ food cart လို့ခေါ်တယ်ဒီခါလေးကျရင်ကျတော့ street vendor လို့လည်းခေါ်တယ်Okay, so food cart ဒီပါလေဆရာတို့လမ်းပေါ်မှာတွန်းနေနေရောင်းနေတာဒီမှာဆရာတို့ food cart လို့ခေါ်တယ်။ကောင်းပြီအဲ့ဆက်ကြည့်လိုက်အောင်
ကောင်းပြီအဲ့တော့ခုနကဆရာပြောသလိုပဲเนาะ food cart ဒီပါလေ food cart ဒီဒါမျိုးလိုက်ရောက်တာကိုဆရာ food cart လို့ခေါ်တယ်เนาะဆိုတော့တွန်းလဲလေးနဲ့တူပြီးရောက်တာ having a picnic ကတော့အကုန်လုံးသိတဲ့အတိုင်းပဲဟာလားเนาะ eating outside with food that you prepare before like sandwiches ဘာလဲဆိုတော့ဆရာ band တွေသွားပြီးတော့ဟာလားเนาะပျော်ပွဲသားထွက်တယ်ဆိုတဲ့အခါမှာဆရာ having a picnic လို့သုံးတယ်เนาะ having a barbecue ဟာလား BBQ လို့လည်းခေါ်တယ်barbecue ကတော့ဆရာกินတဲ့အရာတွေကိုဆရာ barbecue လို့ပြောတယ်ပေါ့နော်ဆိုတော့ eating outside and cooking meat on a grill ဆိုတာဒါကိုပြောတာနော်ဆရာတို့กินတဲ့ဟာကို grill လို့ခေါ်တယ်နော်နောက်กินတာကိုလည်း grill လို့ပြောလို့ရတယ်ဟုတ်ပြီနော်ဒါကတော့ဒီနေရာမှာกินတဲ့ဟာကိုပြောတာဆိုတော့ cooking meat on a grill ဒါကို barbecue လုပ်တယ်လို့ခေါ်တယ် Some restaurants have a buffet where you can take as much as of each type of food as you want. Buffet လို့လည်းဆရာတို့ခေါ်တယ် buffet လို့လည်းခေါ်တယ် okay ဆိုတော့ buffet ကဘာလဲဆိုတော့တချို့ restaurant မှာဆရာတို့ဘာလဲ buffet သွားစားရပါလားဒီမှာပြောလို့ buffet သွားစားရဲဟလာပတနိုင်ကနေ4နိုင်ဒီ buffet စားလို့ရကြိုက်တဲ့လောက်စားလို့ရကြိုက်တဲ့လောက်ဒီလိုရအဲ့ဒါအောင်ဆရာတို့ buffet လို့ခေါ်တယ်နော်အဲ့ဒါဆက်ကြည့်အောင်ကောင်းပြီနော်အဲ့ဒါကတော့ဆရာတို့ buffet သွားစားပြီဆိုလို့ရှိရင်ဟလာလူမျိုးတွေရှိတယ်ပေါ့ကွာအဲ့မှာကိုကြိုက်တာယူစားလို့ရတယ်ပေါ့လားအဲ့ဒါပြောဆရာပြောချင်တာနော် so at the restaurant မှာဆိုလို့ရှိရင် when you enter a restaurant ဟလာ restaurant တစ်ခုကိုဝင်သွားပြီဆိုတဲ့အခါမှာ you'll sit down at a table with chairs ပါလေဆရာတို့ဒီထိုင်ကုန်နဲ့ထိုင်ပြီးတော့စားရပေါ့နော် if you have a baby you can ask for a high chair ဆိုတော့ကလေးထိုင်တဲ့ကိုပြောတာဟုတ်ပြီနော်ဆိုတော့ကလေးနဲ့သွားတယ်ဆိုတဲ့အခါမှာဒါမို့တယောက်ကနေကို can I have a high chair လို့ပြောလာပြီဆိုလို့ရှိရင်အဲ့ဒါကလေးထိုင်မှုအတွက်ခုံတောင်းနေတာဖြစ်တယ်ဟုတ်ပြီနော် the table may be covered by a tablecloth ဟာလားပါလေစပွဲကိုဟာလား tablecloth ဆိုတာဆရာတို့ပါလေစပွဲခင်းတဲ့ကာနာနိုင်မယ်ပေါ်မှာထားနိုင်ပေါ့နော် and it may also have a candle ဆိုတာပါလေဆရာတို့ဟာလားအကုန်လုံးသိမှာမီးရည်နဲ့ပြတ်နေကြရဆိုတော့နော် candle ဒီပါလေဖျောင်းတယ်ပြောနော် at the table ပေါ်မှာဆိုလို့ရှိရင် there are utensils ဆိုတာရှိတယ်နော် utensils ဆိုတာဘာကိုပြောချင်တာလဲဆိုတော့ဆရာတို့ဓာတ်တို့ခရင်တို့အစုံအဲ့ဒါကိုဆရာ utensils လို့ပြောတယ် and a napkin for each person ဟာလားနော်ဒီမှာပုံလေးနဲ့ဆရာပြထားပါတယ်နော်ဆိုတော့ candles ဘာလဲဖျောင်းတိုင်း tablecloth ဟာလားနော် there is a wagon napkin ဆိုတာဒီပါလဲဆရာတို့ဒီလိုမျိုးဟလာဒီတချို့ဆိုလို့ရှိရင်လည်းဟလာလေဘေးမှာစားတယ်တချို့ဆိုလို့ရှိရင်လည်းအောက်မှာခင်းပြီးစားတယ်အဲ့ napkin လို့ခေါ်တယ်နော်ဆို utensils ဒီဆရာတို့ဒီဓာတ်တို့ခင်းတို့ဇုံးတို့ဆရာ utensils လို့ခေါ်တယ်နော်ဒါကောင်းပြီစကြည့်အောင်ကောင်းပြီနော်အဲ့ဆရာတို့menu လေးကိုတစ်ချက်ဆက်ကြည့်အောင်နော်ဆို menu ဒီပါလဲဟလာအကုန်လုံးလည်းသိရတယ် menu ဒီဆရာတို့ဒီပါလဲ menu စာအုပ်ပေါ့နော်ဆို menu မှာပါလဲ the list of dishes available at the restaurants မှာရှားတဲ့ဟင်းတရားအစားအသောက်တွေကိုဟလာ menu ပေါ်မှာကြည့်လို့ရတယ် the menu is often divided into different sections menu ကိုဆရာတို့ပါလဲ different section နဲ့အပြင်တန်းလို့ပွဲထားပြီးရှိတယ်ဒါတို့နိုင်ငံရဲ့ရင်းချေဖို့ပေါ့နော်ပထမဆုံးအနေနဲ့ appetizers ဒါမှမဟုတ်ရှင် starters လို့ခေါ်တယ် Appetizer and starters are small amounts of food that are eaten before the main dish. ဟဲ့လားနော်တကယ် main course ကိုစားခင်မှာဆရာတို့စားတဲ့ဒီ finger food တွေပေါ့နော် appetizer လို့ခေါ်တယ်အဲ့တော့ဥပမာဘယ်လိုပြောမလဲထမင်းမစားခင်မှာဆရာတို့အနေနဲ့တခု snacks တွေတည်တည်လေးစားတာမျိုးပေါ့နော်အဲ့ဒါမျိုးဆရာတို့ appetizer လို့ခေါ်တယ်နော်ဆို main dish or entrees နော် entrees လို့လည်းခေါ်တယ်ပြင်သစ်ကာလာလို့ထင်တယ်သူ့ရဲ့အတန်တော် entree လောက်ဒီအဲ့လိုမျိုးတွေရှိရနော်ဒါပေမဲ့ entree ဆိုရတယ် so main dishes ဒါမှမဟုတ် entree ဒီ are the biggest and most important parts of the meal ဟလာဒီ appetizer စားရဆိုလို့ရှိရင်ဆရာတို့တကယ်ဒီအကြီးစားပြီပေါ့နော်အဲ့ဒါကိုဆရာတို့ main dish လို့လည်းခေါ်ရယ် entree လို့လည်းခေါ်ရယ်ဟောဒါမှမဟုတ်လို့ရှိရင် main course လို့လည်းခေါ်ရယ်နော်ဆိုတော့ main dish ကဆရာတို့ဒီ appetizer ပြီးသွားတဲ့အခါမှာစားရပြီးတော့ dessert မစားခင်မှာဆရာ dessert အချိုဝဲပေါ့နော်အချိုဝဲမစားခင်မှာစားရ appetizer စားပြီးတော့မှစားရဆရာ main dish လို့ခေါ်တယ်ဆိုတော့နောက်တစ်ခုကဘာလဲဆိုတော့ combos ဆိုတာဘာလဲဆိုတော့ဆရာတို့တစ်ခုနဲ့ပေါင်းပြီးဆိုတဲ့အခါမှာဆရာတို့ combos လို့သုံးနေအဲ့ဒါအတူကောက်ပေါ့နော် share a combination နော် so two or more food that are ordered together as a single item. For example, at McDonald's, you can order a combo of a hamburger, French fries, and soda for one price. So ဆရာတို့
combo meal ဆိုတာဒီမှာလဲဟလာဆရာတို့ KFC ရောLotteria ရောမရှိပါဟလာနော် combo meal စားပြီဆိုလို့ရှိရင်မှာ hamburger ပါမယ်ဟလာအေးပါမယ်ဟိုတခါကျရင် French fries လေးပါတယ်တခါကျရင် salad လေးပါတယ်ပေါ့နော်ဆိုတော့အဲ့ဒါမျိုးကိုဆရာတို့ combo လို့ခေါ်တယ်နော်ဆိုတော့ combo meals ပေါ့နော်ဆိုတော့ side dishes or sides or small portion of food that can be ordered to accompany the main dishes. For example, you can order steak with a side of mashed potatoes. Side dish ဆိုတာဆရာတို့ဒီ main course နဲ့အတူတူတွဲပြီးတော့စားတာမျိုးမှာပြီးတော့စားတာပေါ့နော်ဆိုတော့ဒီမှာဥပမာပေးတာဆိုရှင်ပါလဲဆို steak စားနေတဲ့အချိန်မှာဒီ mashed potato အာလူထောင်းကို side dish အနေနဲ့ဟာလာမှာပြီးတော့စားလို့ရတယ် main dish နဲ့အတူတူเนาะဒါကို main dish နဲ့အတူတူမှာပြီးစားတော့ side dish လို့ခေါ်ရဲတစ်ခုတက်ပို့ပြီးတော့ပေါင်းပြီးတော့ဟိုဟင်းပွဲတစ်ခုဥမာဟင်းပွဲတစ်ခုထဲမှာအများကြီးပါတယ်3-4ခုပါတယ်ဒါပေမဲ့တစ်ခုအနေနဲ့ပဲမှာလို့ရတဲ့ခါကျတော့ဆရာတို့ combo လို့ခေါ်ရဲ appetizer ပြီးရင်စားတယ်ဆရာတို့ dessert မစားခင်မှာစားတာ main dish appetizer ဆရာတို့ပထမဦးဆုံးဘာမှမစားခင်မှာ appetizer စားနော်So desserts are sweet fruit eaten after the main dish like ice cream, cakes, pies. Dessert ကပါလဲဆရာတို့အချို့ဝဲစားလို့ပြောအောင်လို့နော်ဆရာ ice cream တို့ cakes တို့ pies တို့ဒါဆရာ desserts လို့ခေါ်တယ် Beverages is another word for drinks ဆရာတို့ဒီခါကြလို့ရှိရင်အေးပါလို့cold drinks ဆိုတာတော့သုံးကြည့်လို့ဆိုလို့ရှိရင် beverages လို့သုံးလို့ရအဲ့ဒါအေးကိုပြောရတယ်အတူတူပဲเนาะအေးရတော့မဟုတ်ဘူးเนาะတောက်တဲ့အရာတွေအကုန်လုံးပြောချင်တာပေါ့เนาะ So after you've decided what you want မင်းဘာမှတင်လဲဆိုတော့စဉ်းစားပြီးတဲ့အခါကျလို့ရှိရင် a person will come to take your order လူတစ်ယောက်ကလာပြီးတော့မင်းရဲ့ order ကိုလာယူမယ် that person is called the waiter if he is a man and the waitress if she is a woman ဟုတ်လားเนาะယောက်ျားလေးဆိုရင်ဆရာ waiter လို့ခေါ်ရယ် main ကလေးဆိုလို့ရှိရင်ဆရာ waitress လို့ခေါ်ရယ် or the server လို့လည်းဆရာတို့ခေါ်တယ်အဲ့တော့ server ဒီဘယ်လိုပြောမလဲဟို gender ကိုဆရာတို့ခွဲပြီးတော့ပြောတာမဟုတ်တော့ဘူးယောက်ျားလေးမလို့ waiter ခေါ်တယ် main ကလေးမလို့ waitress မဟုတ်တော့ဘူး server လို့ခေါ်ပြီးတော့လည်းဆရာတို့စကားလုံးတစ်လုံးနဲ့သုံးနိုင်တယ် this word can be used for man or woman အဲ့ဒါယောက်ျားလေးရော main ကလေးရောဆရာတို့သုံးနိုင်တယ်ပေါ့နော် the person who prepares the food is called the chef နော်အဲ့တော့အစားအသောက်တွေကိုပြင်ဆင်တဲ့သူကိုဆရာတို့ chef လို့ခေါ်ရဲဒါကတော့ waitress ပုံလေးပေါ့နော်ဆိုတော့ waiter တို့ waitress တို့မခေါ်ချင်လို့ရှိရင်ဆရာတို့ဒီ server လို့ခေါ်လို့ရတယ်ကောင်းပြီအဲ့တော့ဆက်ကြည့်အောင်ကောင်းပြီအဲ့တော့ဆရာတို့ကပါလေအခုမှာတော့မယ်နော်ဆိုတော့ menu ကိုကြည့်ပြီးသွားပြီဘာဘယ်လိုမျိုးရှိရပေါ့နော်ဆိုတော့အခုဆရာတို့စမှာတော့မယ်ဆိုတော့မှာရမယ်ဆိုတဲ့အခါမှာဆရာတို့ဘယ်လိုမျိုးတွေသုံးလဲဟုတ်လားနော် to make your order Marame Kajalaji use the phrase I will have. No, I'll have. I will have. So for example, I'll have the chicken salad. Chicken salad sajale. So I'll have this. I will have chicken salad. I will have soup. I will have steak. I will have whatever. No, I'll have alright. If you and another person want to divide one dish, I know. ကိုနဲ့နောက်တစ်ယောက်ကပါလေဒီ dish တစ်ခုတွေကိုအတူတူစားနေတယ်ဆိုလို့ရှိရင် one dish ကိုအတူတူစားနေတယ်ဆိုလို့ရှိရင် you can say we'll share or we'll split ငါတို့ share လုပ်ပြီးတော့စားကြမယ် or we'll split ငါတို့အတူတူမျှပြီးတော့စားမယ်ပေါ့နော်ဆိုတော့သုံးလို့ရတယ် So for example we'll split an order of strawberry ice cream နော်ပါလေငါတို့ဒီ strawberry ice cream တစ်ခွက်ကိုအနည်းအောင်အတူတူ share ပြီးစားကြမယ် split လုပ်ပြီးစားကြမယ်နော်ဆိုတော့ပြောရဆိုကိုမှာရမယ်ဆို I'll have လို့သုံးလို့ရတယ် or we'll share we'll split ဆိုပြီးတော့နေအောင်ကြားရမှာဒီချင်းချင်းပြောလို့ရတယ်ပေါ့နော်ဆိုတော့ဆက်ကြည့်အောင် Your food might be covered with a liquid ဗါလေအစားအသောက်ကတခါတည်းကြောက်ရင်တို့ liquid နဲ့နော်အရေနဲ့ cover ဖြစ်နေရမျိုးဖြစ်တယ်အဲ့ဒါဆရာဗါလေ which can be called sauce or dressing sauce ဒါမှမဟုတ်ရှင်ဆရာ dressing လို့ခေါ်ရယ် So with meat and pasta we'll use the word sauce with salads we'll use the word dressing So Sarah, meat to pass. I think I was sauce လို့သုံးတဲ့နေရာရှိသလိုပြီးတော့ Sarah dressing လို့သုံးတဲ့နေရာရှိတယ်။ဒီလိုမျိုး salad တွေလုပ်တဲ့အခါမှာဒီအရွက်တွေကိုဟိုပါဘောနော် Sarah ဟိုအရွက်တုပ်လိုမျိုးလုပ်ပြီးဆိုရင်ဟိုမှာထည့်ပြီးဆိုရင်အခါကျတော့ရှင်တို့ dressing လို့သုံးတဲ့ sauce လို့မသုံး။ဒီမှာဆိုလို့ရှိရင် meat နဲ့ pasta မှာကျတော့ Sarah sauce လို့သုံးတာနော်သူကဒါ meat နဲ့ဒါ pasta နော်ဒီမှာကျတော့ Sarah ဗါတဲ့အရွက်တွေကိုတုပ်ထားတဲ့အခါမှာကျတော့ Sarah dressing လို့သုံးတာ So if you want to add flavor to your food, you can use a condiment. Condiments are about it, so flavor တစ်ခုခုအစားအသောက်ပေါ်ထည့်နေတယ်ဆိုလို့ရှိရင်ဆရာတို့ဒီ
condiment ထည့်လို့ရတယ် This is the general word for things you can put on your food ဗါလေဒါဒီအစားအသောက်ပေါ်ထည့်လို့ရတဲ့အရာအားလုံးကိုရေဘူးရအဖြစ်ပြောချင်ပြီဆိုတဲ့အခါမှာဆရာတို့ condiment လို့ပြောလို့ရတယ် So some common condiments are ketchup, mustard, mayonnaise, mayo နော်ဆိုတော့ ketchup ဆိုတာဆရာတို့ဒါ tomato sauce ပေါ့နော်တော့ဗာလေ candy sauce ပေါ့နော်ဆိုတော့ mustard တို့ mayonnaise တို့ mayo တို့ဒီဗာလေဒါ condiment ဆိုရယ် category ထဲမှာပါတယ်ဆိုတော့ဆရာတို့ဒီ condiment ဒီဗာလေဆိုတော့အစားအသောက်တွေပေါ်မှာထည့်ပြီးတော့စားလို့ရတဲ့အောင်ဆရာတို့ရေဘူးရအပြင်ပြောပြီးဆိုလို့ရှိရင် condiment လို့ပြောရတယ်နော်ဆိုတော့ကောင်းပြီဆက်ကြည့်အောင်ကောင်းပြီနော်ဒီမှာဆိုလို့ရှိရင်ဆက်ပြီးတော့ကြည့်လို့ရတယ်ဆရာ salt and pepper ဟုတ်လားနော်ငရုတ်ကောင်းနဲ့ဟုတ်လားစာ olive oil hot sauce ဟုတ်လားနော် hot sauce ဆိုတာဒီဘယ်လိုပြောမလဲဆက်တယ်ပေါ့နော်ဆက်တဲ့အချင်းကိုပြောနေတာဟုတ်လား jelly တို့ jam တို့ဒါပါလေဆရာတို့ဒီပေါင်းဖို့ပေါ်မှာတုတ်စားရယူတွေကိုပြောတာ honey ကတော့အကုန်လုံးဒီပဲပြရပဲဒါရ condiment တွေပဲနော် So after you finish eating စားပြီးသွားပြီဆိုရင် when you want to pay ပတ်စံပေးရမယ်ဆို you can ask the server for the check နော် check ဆိုတာပါလေ the piece of paper with the total price ဆိုတော့ဆရာတို့ check down နဲ့ check down နဲ့ CHECK check ကိုပြောတာဒါဆိုတခုစားပြီးသွားပြီဆိုတဲ့အခါမှာပတ်စံပေးရမယ်ဆိုလို့ရှိရင် server ဆိုတာဘာကိုပြောလဲ waiter waitress ကိုဆရာတို့ဒီ waiter waitress ကိုမသုံးတော့ဘဲနဲ့ server လို့ပဲသုံးလိုက်တာyou know so check down လို့ရတယ် check is the piece of paper with the total price on it so in the United States you should always add a tip and extra payments of 10-20% to thank your server for their help now US မှာဆိုလို့ရှိရင်တော့ဗာလေ tip ပေးလို့ရှိရ tip ဆို tip money ပေါ့နော်ဒီမှာဆိုလို့ရှိရင် tip money ဆိုပြီးတော့တိကျပါတယ်တော်တော်နော်ဆိုတော့ tip ဒီပါလဲဆိုတော့ဒီ US မှာဆိုလို့ရှိရင်ဟာ extra payment အနေနဲ့10-20% လောက်ဥပမာ100ကျရဆိုလို့ရှိရင်ဥပမာ$10လောက်ထပ်ပြီးတော့ထည့်ပေးတာမျိုးပေါ့နော်ဆိုတော့အဲ့ဒါမျိုးကိုဆိုတော့ဗာလေကိုယ့်ရဲ့ server ကို serve လုပ်ပြီးတဲ့ server ကိုကျေးဇူးတင်ကြောင်းအနေနဲ့ဟာ tip ချပြီးတော့ပေးလို့ရှိရno for their help if you have leftovers ဆိုဆရာအစားအနေနဲ့ကြံတဲ့ဟာမျိုးပြောတာနော်စားနေမကုန်တော့ကြံတာတဝက်ကြံတာမျိုးဒါမှမဟုတ်ရှင်လေစားပြီးအသစ်စစ်စစ်ကြီးတည်းမှာတလုံးလောက်ပဲစားပြီးတော့ကြံတာ leftover extra food that you didn't eat but you want to eat later you can ask the server to wrap it up or give you a bag so that you can take the extra food home ဟုတ်လားနော်အဲ့လို leftover ကြံခဲ့ပြီဆိုတဲ့အခါမှာ server ကိုဆရာတို့ဘာလို့လဲ wrap it up လုပ်ခိုင်းလို့ရ wrap it up ဆိုတာထုတ်ခိုင်းတာဟောဒါမှမဟုတ်ရှင် give you a box so that you can take the extra food home ပါလေအဲ့ကိုဒီကြံနေတဲ့ဟာပြန်ပြီးတော့သင်သွားလို့ရအောင်ယူသွားလို့ရတယ်လို့ပြောတယ်လားနောက်ဆိုတော့ကောင်းပြီဆရာ pronunciation practice ပဲကျွန်တော်ပဲဒီလက်စနဲ့ပတ်သက်ပြီးတော့တစ်ချက်ကြည့်အောင်နော်ကောင်းပြီအဲ့ဆရာတစ်ချက်လိုက်ဆိုကြည့်လိုက်အောင်နော်ဆိုတော့ mic တွေဖွင့်စရာမလိုဘူးကိုယ့်ဘာသာကိုယ်ပဲလိုက်ပြီးတော့ဆရာနောက်ကနေဆိုကြည့်ဆရာဆိုပြပြပါမယ်နော် restaurant cafe diner booth pizzeria food cart picnic barbecue chair high chair tablecloth candle utensils napkin menu appetizer starters main dish entree main course combo side dish dessert, beverages, waiter, waitress, server, chef, I'll have, we'll share, we'll split, sauce, dressings, ketchup, mustard, mayonnaise, mayo, salt, pepper, olive oil, jelly, jam, honey, hot sauce, check, tip, leftovers, wrap it up. နော်ဆိုတော့ကောင်းပြီဒီလက်စင်ကတော့ဒီလောက်ပဲဆရာတို့ဆက်ကြည့်အောင်ဒီလက်စင်မှာဆရာတို့ဘာလို့ဆက်လေ့လာမလဲဆိုတော့ cars and driving နော်ဆိုတော့ cars ရှင်းနေဆရာတို့ကားမောင်းတာနဲ့ပတ်သက်တဲ့ vocabulary ကိုဆရာတို့လေ့လာမယ်ဆိုတော့ဆရာတို့ car ရဲ့ဟာကားတစ်စီးရဲ့ဒီပြတင်းပေါက်ကိုဆရာတို့ window လို့ပဲခေါ်တယ်ဒါပေမဲ့အရှိအမှန်ကိုဆရာတို့ windshield လို့ခေါ်တယ်နော်ဆရာ windshield လို့ခေါ်တယ်တော့ဒီမှာဆရာတို့ကားဘေးမှာအလယ်မှာရှိတဲ့ဒီ steel ကိုဆရာတို့ wheel လို့ခေါ်တယ်အပြင်က rubber ကိုဆရာတို့ tire လို့ခေါ်တယ်နော်ဆိုတော့ကြည့်ရ each car has 4 wheels ဘိန်းလေးခုရှိရယ် the black part of the wheel which is filled with air is called the tire ဟာဆရာတို့ဒီထိုးတာကိုဆရာတို့ tire လို့ခေါ်တယ် there are windows on the sides of the car ဟာကားရဲ့နှစ်ဖက်မှာပါတယ်ပြတင်းပေါက်တွေရှိရယ် and the big window in the front is called the windshield ဟာပါတယ်အရှိအမှန်ကိုဆရာတို့ windshield လို့ခေါ်တယ်no? So when you're driving, it's important to see everything. You can use the side view mirrors to see things on the sides of your car and the rear view mirrors to see directly behind the car.
ဆိုကားမောင်းတဲ့အခါမှာဆရာမြင်ကွင်းဟလာရှင်းလင်းဖို့နဲ့အရာအလုံးကိုမြင်နိုင်ပုံဝင်ချင်မြင်နိုင်ဖို့ဆိုအရင်ရေးကြည့်ရယ်အဲ့ဒါကြောင့်မို့ side view mirror နဲ့ဆရာ rear view mirror အသုံးပြု side view mirror ဆိုတာဘာလဲဆိုဆရာတို့ဒီပေါ့နော်ကားရဲ့ဘေးနားမှာရှိရမှန်လေးနောက်ကြည့်မှန်လို့ဆရာတို့ခေါ်တယ်နော်ပြီးသွားတဲ့အခါကျလို့ရှိရင် rear view mirror ဆရာတို့ကားအထဲမှာပါတဲ့နော်အပေါ်မှာအသေးလေးမှန်အသေးလေးအဲ့လေးတကူဆရာ rear view mirror လို့ခေါ်တယ်နော် side view mirror ဘေးမှာရှိရတဲ့အတွက်ကြောင့် side view mirror ဘေးကိုကြည့်ဖို့ဖြစ်တယ် rear view mirror အနောက်ကိုကြည့်ဖို့ဖြစ်တယ်ပေါ့နော်ဆိုအရှိမရှိရဲ့မီးလုံးတွေကိုဆရာ headlights လို့ခေါ်တယ်နော်ခေါင်းရှိမှရှိရဲ့မီးလုံးတွေဖြစ်တဲ့အတွက် headlights a car has three different types of lights ကားတစ်စီးမှာဟလာ lights သုံးမျိုးရှိရဲ့ headlights are the strong white lights on the front of a car headlights ကပါတယ်ကားတစ်စီးရဲ့အရှိမရှိရဲ့ strong ဖြစ်တဲ့ဘယ်လိုပြောမလဲဟို strong ဖြစ်တယ်ပေါ့နော်ဟိုအယောင်ပြင်းတယ်ပေါ့အယောင်ပြင်းတဲ့ light ကိုဆရာ headlights လို့ခေါ်တယ်ကောင်းပြီစကြည့်အောင်နော်ခုနဆရာပြော到的အရှိမရှိရတဲ့ကြောင့် headlight လို့ခေါ်တယ်။နောက်မှာရှိရကြတော့ဆရာ tail lights လို့ခေါ်တယ်။နော်အမီးပေါ့အမီးမှာရှိရအောင် tail lights လို့ခေါ်တယ်။ the red lights on the back of a car ဒါဆရာ tail lights လို့ခေါ်တယ်နော်။ so turn signal ဆရာဘယ်သွားရညာသွားရဆိုတဲ့အခါမှာဆရာဘယ်ကိုယ်မှဆိုပြီးတော့မီလုံးလေးပြရဲအဲ့ဒါဆရာ turn signal စာမှု blinkers လို့ခေါ်တယ်နော် blinkers ဆိုမိတ်တုံဖြစ်နေအောင်ပြောကြတာနော် so turn signal ဒါမှ blinkers လို့ခေါ်တယ် on both of the front and the back they're usually yellow and orange and you use them to indicate where you're going to turn ဟာလားမင်းဒီဘယ်သွားမညာသွားမယ်ဆိုရင်မီးလုံးတွေကိုဘယ်ညာမီးလုံးတွေကိုဟာလားဘယ်ဘက်ကိုညာဘက်ကိုပြောတဲ့အခါမှာကားမောင်းနေနေပြောတဲ့အခါမျိုးမှာအချက်ပြဖို့အတွက်အသုံးပြုတယ်နော်ဆိုတော့ရှင်းရှင်းလေးအဲဆရာတို့ဒီပါလေ turn light signal blinker ဆိုပြီးတော့ဟာလားဘယ်မီးညာမီးရှိရယ် trunk ဆိုတာဆရာတို့အနောက်ဖုံးပြောတာ tail light ကအနောက်မှာရှိရယ်ဆရာတို့ brake နေလာပြီဆိုရင်หนีသွားတယ်အဲမီးလုံးတွေဆရာတို့ tail light ဆိုခေါ်ရယ်ဒါနံပါတ်ပြရ license plate ပေါ့No, so in this picture, we can also see the license plate with the letter and number identifying the car and the trunk, the space to put your bags. No? Let's take a look inside the car. The type of car with an open top is called a convertible. No? ပြိုင်ကားလိုမျိုးအပေါ်ကအမိုးဖွင့်လို့ရတဲ့ကားတွေကိုဆရာတို့ convertible လို့ခေါ်တယ် The place where the driver sits is called the driver's seat ဟာလားရှင်းပါတယ် driver မောင်းတဲ့သူထိုင်တဲ့နေရာကတော့ driver seat လို့ခေါ်တယ် and the other place in the front seat is called passenger seat ဟာလား driver ဘေးနားမှာနောက်တစ်ထိုင်လုံးရှိအဲ့ဒါ passenger seat လို့ခေါ်တယ်ဒါမှမဟုတ်ရင်ဒီခါကျတော့ဆရာ front seat လို့လည်းခေါ်တယ်အဲ့နောက်မှာရှိတဲ့ကောင်တော့ဆရာ back seat ကိုခေါ်တယ်နောက်ဆိုပုံလေးမှာကြည့်ကြအောင်ဆိုဒီအဝိုင်းလေးဆရာတို့ကားမောင်းတဲ့အခါမှာရှိတဲ့ဟာ steering wheel နော် steering wheel CI မဟုတ်ဒီမှာတော်တော်များ CI ဆိုတော့အမှန်တော့ steering နော်ဆို steering wheel ကားမောင်းတဲ့သူထိုင်ကောင် driver seat လို့ခေါ်တယ်ကားမောင်းတဲ့သူဘေးကထိုင်ကောင် passenger seat လို့ခေါ်တယ်ကားရဲ့အနောက်မှာရှိတဲ့ကောင်တော့ဆရာ back seat လို့ခေါ်တယ်နော်ကောင်းပြီဆက်ကြည့်အောင်ကောင်းပြီနော်အဲ့ဆရာတို့လမ်းလေးတွေကိုနည်းနည်းဆက်ပြီးတော့လေ့လာလိုက်အောင်နော်ဆိုတော့လမ်းတွေမှာကျတော့ဆရာတို့လမ်းတွေကိုဘယ်လိုခေါ်လဲ type of streets no so regular streets in a city can be called streets or road ဟာလားဆရာတို့လမ်းတွေကိုပြောင်းသွားပြီ street လို့ခေါ်ရယ် road လို့ခေါ်ရယ်အဲ့ကြောင့်ဘာခေါ်ချမှုရှိလဲဆိုဆရာ street စီလမ်းကျဉ်းလေးတွေ street လို့ခေါ်ရယ် roads ကတော့ဆရာလမ်းကျယ်တွေကို roads လို့ခေါ်ရယ် the big streets with lots of fast traffic are called highways freeways expressway နော်ဆိုတော့ဒီလမ်းအကြီးတွေနော်ဆိုတော့ highway ဆိုလမ်းအကြီးပေါ့ကွာလမ်းကြီးတွေကိုဆိုတော့ highway လို့လည်းခေါ်ရယ် freeway လို့လည်းခေါ်ရယ် expressway လို့လည်းခေါ်ရယ်နော် highways are divided into 2 3 4 or 5 lanes highway မှာဆိုလို့ရှိရင်ဆိုတော့ lanes ဆိုတာဒါကိုပြောတာ1 2 3 4 5ဟုတ်လားနော်5 lanes ရှိတယ်လမ်း5ခုရှိတယ်ပေါ့နော် with a little bit of extra space on the sides for emergency which is called the shoulder နော် so shoulder ဆိုတာဒီလိုနေရာမျိုးလေးကိုပြောတာနော်ဆိုတော့ဒီ highway ပေါ်မှာတခုခုကားဖြတ်တာတို့ဘာလို့ညောဖြစ်တဲ့အခါမှာလမ်းပြီးချရပ်ဖို့အတွက်ကိုနေရာတနေရာထားတာအဲ့နေရာလေးကို shoulder လို့ခေါ်တယ်နော်ဆိုတော့ highway ဒီဒါ4-5 lane ရှိတယ်ပေါ့နော်ဆိုတော့ lane ဆိုတာဗာလဲဆရာကဆွဲပြဆိုတော့တစ် lane 2 lane 3 lane အဲ့ဒါဆရာ line ကြောင်းလေးကိုပြောတယ်နော်ကားသွားတဲ့ lane လေးပြောတာSo to enter the highway, you take a street called on ramp. No highway ကိုဆရာဝင်တော့မယ်ဆိုလို့ရှိရင်ဖြတ်ကြတဲ့လမ်းကိုဆရာ on ramp လို့ခေါ်တယ်။ highway ကနေပြန်ထွက်တော့မယ်ဆိုလို့ရှိရင်အဲ့လမ်းကိုဆရာ exit လို့ခေါ်တယ်။နော်
ဆိုတော့မြန်မာပြည်မှာဆိုလို့ရှိရင်တော့ on ramp လို့ဘာလို့လဲအဲ့လိုမျိုးရှိမှာပေါ့ဒါပေမဲ့နိုင်ငံသားမှာဆိုလို့ရှိရင်ဆရာ highway ပေါ်သွားရမယ်ဆိုလို့ရှိရင်ဆရာဝင်တဲ့ land လေးရှိအဲ့ဒီ land လေးကိုဆရာ on ramp လို့ခေါ်တယ်နော်ဆိုတော့ကိုသွားပြီးတော့ပတ်ပြီးတော့အမှ land လေးကနေဝင်ပြီးတော့ဝင်ချလိုက်ပြီးဆိုတော့ highway ပေါ်ရောက်သွားတာနော်ဆိုတော့ what do you call when two roads are come together when two roads come together land နဲ့ land ဆုံတဲ့အခါဆရာ intersection လို့ခေါ်တယ်ဒီနေရာမှာဆိုလို့ရှိရင်ဒါဆရာ intersection ဖြစ်တယ်ဒီနေရာလေးကဆရာ corner လို့ခေါ်တယ်ဟုတ်ပြီနော်ဆိုတော့ land ဆုံတဲ့နေရာလေကိုဆရာ intersection လို့ခေါ်တယ်ဟဲ့လားပြီးသွားရင်အဲ့ဒီဆုံတဲ့နေရာ down နေရာကိုဆရာ corner လို့ခေါ်တယ်နောက်ပြီးတော့ land တွေကိုဆရာတို့ဆက်ကြည့်မယ်ဆိုလို့ရှိရင် land တွေမှာဆရာတို့ sign တွေရှိရယ် sign ဆိုတာဆရာတို့ဟဲ့လားရေမရက်ရတော့ဟဲ့လားမိုင်တနာရီမိုင်30အတွင်းမှာမောင်းပါတော့ဒီလိုမျိုးတွေကိုဆရာတို့ sign တွေဖြစ်တယ်ပေါ့နော်ဒါတွေပေါ့ဟဲ့လားဒါ sign post တွေဟဲ့လားနော်ဒါကတော့ traffic light အကုန်လုံးတည့်ရတိုင်း B point နော်ဆိုတော့ traffic light ရှိမယ် sign တွေရှိမယ် sometimes you have to stop at a crosswalk crosswalk ဆိုတာဆရာတို့ land ကူးတဲ့နေရာဒါကို crosswalk လို့ခေါ်တယ်နော်so that pedestrians are zero that lu kalan kung zero pedestrian no people walking can cross to the other side of the road the other ni ro hala dibat ko twa bo twa phat bo twa ko zero ba le ka ri yap pi yare the place where people can walk is the sidewalk hala di ha zero platform lo le khaw da bo no jama ma so lo shin platform pavement lo ha be da ko zero sidewalk ko khaw de no American English ma no so sidewalk ka ni lu ri lan shaw twa ja re pedestrians who are kalan ku de crosswalk ဒီဆရာတို့ဒီကားလမ်းကူးတဲ့နေရာရင်းကြားပေါ့နော်ရင်းကြားလို့ပဲပြောရတယ်နော် but when you want to start your car and get out you can leave it on one of the parking spaces or parking spots in a parking lot parking space parking spot ဆိုတာကားတစ်စီးရပ်တဲ့နေရာ parking lot ဆိုတာကားတွေရပ်ဖို့ကားတွေအများကြီးရပ်ဖို့လုပ်ပြတဲ့နေရာ parking lot လို့ခေါ်တယ်။ပေါင်းပြီးဆက်ကြည့်အောင်နော်ဒီမှာဆိုလို့ရှိရင်ဆရာတို့မြင်ရတဲ့ဒါလေးတစ်ခုကဆရာတို့ parking spot လို့ခေါ်တယ်ဒါကြီးတစ်ခုလုံးကဆရာတို့ parking lot ဟာလားကားတွေရပ်ဖို့အတွက်ကိုသူတို့လုပ်ပေးတာနေရာက parking lot လို့ခေါ်တယ် problems while driving ဟာလားကားမောင်းတဲ့အခါမှာဘယ်လိုပြဿနာတွေကြုံနိုင်တယ် when there are lots of cars and the movement is slow or stop this is called a traffic jam the traffic jam ဆိုတာကားပိတ်တာပြောတာNo, there are often traffic jams during rush hour. Rush hour is by rush hour. That means the times in the morning and evening when people are going out to or coming home from work. Rush hour. မနေ့ညနေပိုင်းမှာလူတွေရုံးသွားတဲ့အချိန်လူတွေရုံးပြန်လာကြတဲ့အချိန်မှာကားတွေလမ်းမှာပိတ်နေအောင်ဆို rush hour လို့ခေါ်တယ်။နောက်ဆို9နာရီရုံးတက်ချိန်4နာရီ5နာရီရုံးဆင်းချိန်ပေါ့နော်9 6အဲ့လိုမျိုးချိန်ကိုဆို rush hour လို့ခေါ်တယ်။ One common problem when driving is getting a flat tire. If this happens, you need to change the tire. Flat tire is a pay change the tire ကိုဆရာတို့ဒီတာယာပေါ့နော်တာယာကိုဆရာတို့ပြန်ပြီးတော့လဲဖို့လိုမှာဖြစ်တယ်။ကောင်းပြီဆက်ကြည့်လိုက်အောင်
Tommy Harris said a good several senior me consider public transportation but the public transportation on zero the bus to train or building no sorry yet haru no the bus car no so negative our yet has solution on zero T subway no MRT metro such no so anyways yeah no sir the central place in the city where you can get many different buses trains is called a station ဆရာတို့ဘယ်လိုပြောမလဲဆိုတော့ဒီနိုင်ငံတွေမှာတချို့တိုးတက်တဲ့နိုင်ငံတွေမှာပေါ့နော်ဆိုရထားတွေကိုစီးတဲ့နေရာရောဘတ်စကားတွေကိုစီးတဲ့နေရာရောအဲ့လို station အကြီးတစ်ခုရှိဆရာတို့ဟိုပါပေါ့နော်ဒီမလေးရှားတို့ဘာလို့မှဆိုရတာ KL Central လို့ခေါ်တယ်အဲ KL Central မှာဆိုလို့ရှိရင်ကိုကဘတ်စကားတွေစီးကြတယ်ဆိုလို့ရှိရင်အဲ့ building ထဲမှာဘတ်စကားတိုင်းတွေအများကြီးရှိရထားစီးမယ်ဆိုလို့ရှိရင်ထားချအဲ့လိုအတူမျိုးပေါ့နော်စင်ကာပူမှာလည်းအဲ့လိုမျိုးရှိပါတယ်နော်ဆိုတော့အမေရိကမှာလည်းရှိရအင်္ဂလန်မှာလည်းရှိရပေါ့နော်ဆိုတော့ဆိုလိုချင်တာပါဆိုအဲ့လိုမျိုးတနေရာတွေကနေပြီးတော့ဘတ်စကား line တွေအများကြီးကိုတခါတည်းသွားလို့ရတယ်နောက်ပြီးရထား line တွေကိုသွားလို့ရတဲ့နေရာကို station လို့ခေါ်တယ်different points where you can get on and get off a bus or train or call stops ဒါဆရာတို့ဘတ်စကားကိုတက်တာဘတ်စကားဆင်တာဘတ်စကားမှတ်တိုင်ပေါ့နော် bus stops ပေါ့နော်ဆိုတော့ဆရာတို့ train stops လို့လည်းခေါ်တယ်နော်ရထားပေါ်ဆင်တဲ့ train stop ဘတ်စကားပေါ်ဆင်ဘတ်စကားမှတ်တယ်ရထားပေါ်ဆင်ရထားမှတ်တိုင်နော်ဆိုတော့ဆရာတို့ stops လို့ခေါ်တယ် Another word that is often used in train stations is platform platform ဆိုတာပါလေဆရာတို့ဒီရထားလာတဲ့အခါမှာဒီရထားလာတဲ့ဒီအောက်ကရထားတန်တန်းကိုဆရာတို့ track လို့ခေါ်တယ်နော်ဆိုတော့ဒီရထားတန်တဲ့ဘေးနားမှာဒီလူတွေပေါ့နော်ဒီရထားမတိုက်မိအောင်ဟိုရက်လို့ရတဲ့ platform ရှိအဲ့ဒါကိုဒီဆရာတို့ platform လို့ခေါ်တယ်ပေါ့နော်ဆိုတော့ This is the area inside the station where you wait for the train ဟာဒါပါတယ်လူတွေရထားကိုစောင့်နေတဲ့နေရာနော်ဒါ platform နော် Be careful not to get too close to the tracks that's the place where the train runs ဟာတော့ဒီရထားလမ်းပေါ်မှာတော့ရထားတွေသွားနေတာကိုဆရာတို့ tracks လို့ခေါ်တယ်ပြီးတော့ platform လို့ခေါ်တယ်အဲ့တော့ကိုကနိုင်ငံသားသွားတဲ့အခါမှာနိုင်ငံသားရောက်တဲ့အခါမှာ train platform လို့တယောက်ကပြောပြီးဆိုလို့ရှိရင် you have to go to platform 3ဆိုလို့ရှိရင်ကိုကဟလာ train platform 1ရှိမယ်2ရှိမယ်3ကိုသွားပြီးအဲ့ဒီကနေရထားစီရမယ်အစရှိသဖြင့်အဲ့လိုမျိုးပေါ့နော်ဟိုတကယ်ဂျပန်တို့ဘာလို့လူနိုင်ငံတွေပါဆိုလို့ရှိရင် train platform တွေအများကြီးပဲအပေါ်မှာတစ်ထပ်အောက်မှာတစ်ထပ်ဘေးမှာတစ်ထပ်အဲ့လိုမျိုးရှိရပေါ့နော်ဆိုလိုချင်တာကဘာလဲဆို platform လို့ပြောလိုက်ပြီဆိုလို့ရှိရင်ဒီယထာစောင့်စီရမယ် platform ပြောတာ track ကတော့ယထာသွားတဲ့လမ်းကြောင်းကိုပြောချင်တာเนาะဆိုတော့ကောင်းပြီစစ်ကြည့်အောင် So there is here yatane patapio sapio dinam. No, so we usually call it a train if it is above ground. The ballet or near upon solutions here the train or car and a subway or metro if it is underground in tunnels. And Nagada Yataria Nyoga in the Dora Shia one or Nyoga Dora Yatas here subway, Tamilish metro the car one. So tunnels or as you have the outline the parts of a train subway that are linked together are called cars. ဟုတ်ပြီနော်ဆိုဒီအစိတ်ပိုင်းတွေတစ်ခုချင်းစီနော်ယထာတွဲတစ်ခုချင်းစီကိုပြောတာပေါ့နော်ယထာတွဲတစ်ခုချင်းစီကိုဆရာတို့ဒီ cars လို့ခေါ်တယ်နော် Bus and train system have lines နော် bus ကားတွေဒီယထာတွေမှာ line ယထာ line တွေ bus ကား line တွေပေါ့ကွာအဲ့လိုပြောတယ်နော်ဆရာတို့ညီမစကားနဲ့အင်္ဂလိပ်စကားကိုမွေးစားတာအများကြီးရှိရဆို Lines are the regular routes that the buses or train travel. So lines have the bus car Each color on the map represents a line in the New York City subway. The land the အရောင်တရားချင်းဒီမှာရှိရဟာတွေကဒါဒီ bus car line တို့ယထာ line တို့ New York မြို့မှာသွားရဲဟောပြတင်တာပေါ့နော် The black dots are stops ဟုတ်လားနော်ဒီလိုအဆက်လေးတွေဒီမှာအမဲဆက်လေးတွေရှိရတယ်နော်အဲ့အမဲဆက်လေးတွေကဆင်းလို့ရတဲ့နေရာတွေပေါ့နော် So an express bus or express trains mean it doesn't stop at every possible point. It passes some of them so that it can arrive the destination faster. A local bus or local train stops at every point along the way. You know, express bus express train ရှိရ express bus express train ဆိုတာဘာလဲဆိုတော့သူကရှိသမျှမှတ်တိုင်မှာမရက်ဘူးနော်ဆရာဥမာဒီ train က express train to the airport ပဲထားပါလေရင်ဝေးသွား express train ဆိုလို့ရှိရင်သူကကြားထဲမှာဒီစစီးတဲ့နေရာနေတော့လေရင်ဝေးကိုဘာမှမရက်ဘဲနဲ့သွားမှာဆိုတော့သူဒီသွားတဲ့ခီးတန်းတစ်ခုကိုအမြန်ဆုံးနဲ့အချိန်တိုတွင်းရအောင်သွားတဲ့ဟာ express bus နဲ့ express train ကိုစီးရမှာဖြစ်တယ်ဒီ local bus နဲ့ local train တွေကကြတော့ဘာလဲဆိုတော့ရှိသမျှမှတ်တိုင်ရှိသမျှ gate တွေတိုင်းမှာရှက်တာကိုဆရာ local bus နဲ့ local train လို့ခေါ်တယ်နော်ဆိုတော့ကောင်းပြီဆက်ကြည့်အောင်
ကောက်ပြီးတော့ error share ဆက်ကြည့်အောင်ရထားစီးတယ်ဘတ်စကားစီးတဲ့အခါမှာ zero ဒီပါတယ်နိုင်ငံသားမှာဆိုလို့ရှိရင်လက်မှတ်ဝယ်ရတယ်နော်ဆိုတော့လက်မှတ်ဝယ်ပြီးဆိုတော့ဘယ်လိုဝယ်ရလဲ when you buy a bus or train ticket you can buy a round trip ticket round trip ticket ဆိုတာဘာလဲဆိုတော့အသွားရောအပြန်ရောဝယ်ရအောင်ဆိုတော့ round trip ticket လို့ခေါ်ရတယ် okay to go and return or a one way ticket one way ticket ဆိုတာအသွားတစ်လိုင်းနဲ့ဝယ်ကြတာအပြန်မပါဘူးနော်ဆိုတော့ round trip ticket ဆိုတာဒီအသွားအပြန်အတွက်ဝယ်တာ one way ticket ဆိုတာဒီဟလာအသွားကြောင်းအတွက်ပဲဝယ်ရ the price of a ticket is called a fare ဟလာနော်ဒီ ticket ဝယ်ဖို့အတွက်ကိုပေးရတဲ့ပတ်စံကိုဆရာ fare လို့ခေါ်တယ် Okay, some bus train systems use tickets which are made of paper and other use tokens which are like coins. No? The true bus train system တွေareပါတယ် tickets တွေသုံးတယ် tickets တွေကိုဘာနဲ့လုပ်ထားလဲစာရွက်တွေနဲ့လုပ်ထားတယ် papers နဲ့လုပ်ထားတယ် Other use tokens which are like coins တခြားဒီ the system ပေါ့နော်တနိုင်ငံနဲ့တနိုင်ငံ system ချင်းမတူသလိုအသုံးပြုတဲ့ပုံစံချင်းလည်းမတူဘူးအဲကြောင့်တခါတချို့နိုင်ငံတွေမှာဆို ticket နဲ့သွားတယ်တချို့နိုင်ငံတွေမှာဆို token နဲ့သွားတယ် If you take public transportation frequently you can get a car or pass that you can use for multiple trips ဘာလဲဆိုဆရာအမြဲတမ်းဆိုပြစားရှိရဘတ်စကားရှိရဆိုလို့ရှိရင်နိုင်ငံသားမှာဆိုလို့ရှိရင်စင်ကာပူဘာလို့မှာဆိုလို့ရှိရင် MRT card ဆိုပြီးရှိ EasyLink card ဆိုပြီးဆိုဒီ EasyLink ကတ်ကိုဝယ်ပြီးတော့ပတ်စံဖြည့်ထားခြင်းအပြင်ကိုကဒီရထားတကစီးတိုင်းမှာသွားပြီးတော့ ticket ဝယ်စရာမလိုတော့ဘူးကိုကသာကိုဒီ turnstile ကိုထိကိုဘယ်လိုပြောမလဲ touch လုပ်ပြီးတော့ချက်ချင်းပတ်စံတော့ auto ဖြတ်သွားလိမ့်မယ်ပေါ့နော်ဆိုတော့ဒါရရောက်ဖို့တဲ့သူတွေသိပါအောင်နော်ဆရာ knowledge ရှာပြောပြတယ်နော်ဆိုတော့ often at a discounted fare ဆိုတော့ဘာလဲဆိုအဲ့လို card တွေ pass တွေဝယ်ရတဲ့အခါဥပမာကိုယ်နိုင်ငံတနိုင်ငံကိုသွားတယ်ဂျပန်နိုင်ငံကိုသွားပြီဆိုတဲ့အခါမှာဂျပန်မှာဆိုလို့ရှိရင် ticket တွေပါရှိဦးမှာဆရာတို့ကဟလာဒီတစ်ပတ်မှာဟိုပါပေါ့ဒီတစ်ပတ်မှာဒေါ်လာ100ပေးရတယ်ကြိုက်တော့စီမြန်မာလာပြီဂျပန်တနိုင်ငံလုံးကြိုက်တယ်လို့လဲစီဒါပေမဲ့အဲ့ ticket ကအဲ့ဒီ special card ကပေါ့နော်ဒီတစ်ပတ်ပဲသုံးလို့ရတယ်ဆိုရဟာဒီပေါ့ဆိုတော့အဲ့လိုမျိုးspecial pass special card တွေရှိရပေါ့နော်ဆိုတော့အဲ့လိုမျိုးတွေဝယ်စီလို့ရတယ်ဟိုဒါမှမဟုတ်လို့ရှိရင်ကိုယ်တစ်ခါစီးကြတိုင်း ticket ဝယ်ပြီးတော့စီးလို့လည်းရတယ် No? In this picture, the man is going to swipe his card. Swipe his card. That means pass it through the machine. No? So ဘာလဲဆိုဒီပုံမှာဆိုလို့ရှိရင်သူကပါတယ်ဒီလို card လေးတစ်ခုဒီလိုတော့လုပ်နေအောင် swipe လုပ်တယ်လို့ခေါ် swipe his card. No? It's good to get a car or pass if you use the bus or train to commute. This verb means making the trip between your home and your work. No? So ဘာလဲဆိုဆရာ commute လုပ်တယ်ဆိုတာပေါ့နော်ဆရာဘာကိုပြောချင်တာလဲဆိုကိုယ့်ရဲ့အိမ်နဲ့ကိုယ့်ရဲ့အလုပ်ကိုအမြဲတမ်းသွားနေအောင်ဆရာ commute လုပ်တယ်လို့ခေါ်တယ်နော်ဆိုတော့ဒီဘာကိုပြောချင်တာလဲဆိုတော့ it's good to get a card or pass if you use the bus or train to commute အဲ့ဒီကိုကအိမ်နဲ့ရုံးကိုတစ်ချိန်လုံးဘတ်စကားရထားစီးပြီးသွားနေရဆိုလို့ရှိရင်တော့နော်ဒီလိုကတ်ကလေးတွေကိုဝယ်ထားတာကိုတို့ပို့ပြီးတော့ကောင်းတယ်အဲ့ commute ဆိုတဲ့အဓိပ္ပာယ်ဒီပါလေကိုယ့်ရဲ့အိမ်နဲ့ရုံးကိုအမြဲတမ်းသွားတဲ့ trip ကိုပြောချင်တာဖြစ်တယ်ဟုတ်ပြီနော် so in some bus or train stations you will need to go through a turnstile or give your ticket or money to the collector turnstile ဆိုတာဒါယူပြောတာနော်ဆရာတို့နိုင်ငံသားမှာဆိုလို့ရှိရင်ရှိပါတယ်ဒီမှာလည်းတော်တော်များများဆရာတွေ့ရပါတယ်เนาะသူဘယ်လိုပြောမလဲကိုကဟိုကတ်ကလေးထည့်နိုင်ရင်ဟိုဝင်လို့ရတာပေါ့နော်ဗီဒီယိုရှင်ထဲမှာရှိပါတယ်ခါသေးကြလို့ရှိရင်ဟိုဘယ်လိုပြောမလဲလိုက်ပြေးနေလိုက်နေရထားကိုခုံပြီးတော့ကြော်ပြီးတော့ပတ်စံမပြီးဘဲနဲ့ဝင်သွားကြတယ်အဲ့ဒါလေးပေါ့နော်အဲ့ဒါ turnstile လို့ခေါ်တယ်နော်အဲ့တချို့တော်တော်ရှားပါတယ်ဆရာရောက်ခဲ့ပြီးနိုင်ငံတိုင်းမှာတော့ဒီရထားတွေတော်တော်များ turnstile နာမည်ဖြစ်တယ်ဒါပေမဲ့တချို့နိုင်ငံတွေမှာဆိုလို့ရှိရင်တော့ဘန်ကောက်တို့ဘာလို့တချို့နေရာမှာဆိုတော့ collector တွေရှိတယ်အဲ့မှာ set တွေမရှိဘူးလူတွေရှိတယ်လူတွေသွားပြီးတော့ ticket တော့ပေးရတာဒီပေါ့နော် so the person who works receiving money for the public transportation so collector ဒီဆရာလူပတ်စံကောက်တဲ့လူကိုပြောတာမြန်မာအနေနဲ့ပြောလို့စပယ်ရပါတော့ so turnstile ကတော့ဆရာတို့ဗာလေဒီဆက်ကြီးတွေပေါ့နော်ဆရာတို့ဒီ ticket ထည့်နိုင်ရင်ဝင်လို့ရတယ်အကျွေးစီးထည့်နိုင်ရင်ဝင်လို့ရတယ်အဲ့လိုမျိုးဆက်ကြီးကိုဆရာ turnstile လို့ခေါ်တယ် Domino, Sarah said there. Now you need to wait for the bus or train. ဟုတ်လားနော်ဟိုအခုဗာလေရထားဆောင်နေဘတ်စကားဆောင်နေပေါ့နော်ဆရာတို့ဒီ timeline လေးတိုင်းတာတော့ပေါ့နော်အစားပိုင်းမှာဆရာတို့ဒီခလာရထားဒီဘယ်လိုစီးရလဲ station တွေဘယ်လိုခေါ်လဲအစရှိမယ်ဆရာတို့ပြောခဲ့တယ်အခုတော့ငါတို့ရထားဆောင်နေဘတ်စကားဆောင်နေနော် If it comes on time that means it comes at the correct time if it is delayed
That means it comes later than the correct time เนาะဆိုတော့ on time ဆိုတာဒီအချိန်တိတိကျကျအချိန်မှန်မှန်ကန်ကန်ရောက်တာကိုပြောတာအဲ့လိုမျိုးမဟုတ်ဘူးဆိုလို့ရှိရင် if it is delayed ဆိုတာဒီပါလေဆရာတို့နောက်ကျတာကိုပြောတာ In some cases, your ticket has an assigned seat. Assigned seat ဆိုတာဘာလဲဆိုတော့ကိုကဘယ်ထိုင်ကုန်မှာထိုင်ရမယ်ဟလာအဲ့မှာဆရာတို့အထူးသဖြင့်လေရင်လက်မှတ်တွေမှာဆိုလို့ရှိရင်ကိုယ့်ရဲ့ထိုင်ကုန်နံပါတ်ပါတစ်ခါတည်းပါလာတာမျိုးပေါ့နော် So a specific place where you need to sit, usually indicated by a letter and a number, like seat 15B နော်လေရင်တွေမှာများသောအားဖြင့်လေရင်တိုင်းလို့ပါဆရာတို့ကြိုက်တယ်လို့ထိုင်လို့မရဘူးလေရင်လက်မှတ်ကိုဆရာတို့ check in လုပ်လိုက်ပြီဆိုတဲ့အခါမှာခုံထွက်လာတယ်အဲ့ခုံနံပါတ်နဲ့ဆရာတို့လေရင်ပေါ်ရောက်ပြီဆိုရင်ထိုင်ရတယ်နော် So in other cases you can sit anywhere you want ချားနေရာတွေမှာဆိုတော့ဒီလိုမျိုး assign seat မရှိဘူးဆိုလို့ရှိရင်တော့ကိုယ့်ဘာသာကိုကြိုက်တဲ့နေရာမှာထိုင်လို့ရတယ်နော် You can say anywhere you want. Many buses or trains have special seats for people who are elderly, disabled, pregnant. No, so elderly people ဆိုတာအသက်ကြီးတဲ့ဖိုးကြီးဖွားကြီးအတွက် disabled ဆိုတာတော့တချို့ဆိုလို့ရှိရင်ဒီခန္ဓာကိုယ်အစိတ်ပိုင်းချို့ယွင်းနေတဲ့သူတွေပေါ့နော်ဆို pregnant ဆိုတာကိုယ်ဝန်ဆောင်အမျိုးသမီးတွေအတွက်မှာဆိုလို့ရှိရင်ဦးစားပေးပြီးတော့ထိုင်ကုန်တွေကများသောအားဖြင့်နိုင်ငံတိုင်းလို့ဆိုမှရှိတတ်ပါတယ်အဲ့တော့ကိုကအဲ့လိုထိုင်ကုန်တွေမှာထိုင်နေရဆိုလို့ရှိရင်ကိုရှိမှာအဖိုးကြီးတယောက်ရောက်လာပြီဆိုလို့ရှိရင်ထားပေးရမယ်နောက်ပြီးတော့ဒီလိုမတန်ဆွမ်းတဲ့သူတယောက်ရောက်လာပြီဆိုထားပေးရမယ်။နောက်ကိုယ်ဝန်ဆောင်မျိုးသမီးတွေလာပြီဆိုလို့ရှိရင်အဲ့လိုထိုင်ကုန်တွေကနေထားပေးရမယ်။အဲ့လိုနိုင်ငံတွေမှာအထူးသဖြင့်စင်ကာပူလိုနိုင်ငံမျိုးမှာပေါ့နော်။အဲ့လိုမျိုးထိုင်ကုန်တွေမှာထိုင်ပြီးတော့မထားပေးဘူးဆိုလို့ရှိရင်အရန်ပြဿနာဖြစ်နေရှိတယ်နော်။ဆိုတော့ကိုကအဲ့လိုထိုင်ကုန်တွေကယထာပေါ်မှာဆိုလို့ရှိရင်များသောအားဖြင့်တောင်းထိုင်ကုန်တွေဖြစ်တတ်တယ်နော်။တောင်းထိုင်ကုန်နှစ်ခုမျက်နှာချင်းဆိုင်ဆို၄ခုပါရဲ့အဲ့လိုမျိုးထိုင်ကုန်တွေမှာထိုင်ပြီဆိုလို့ရှိရင်ဒါအမြဲတမ်းလို့ special seats တွေဖြစ်တယ်အဲ့အတွက်ကြောင့်အဲ့တူတွေလာပြီဆိုတော့ထားပေးဖို့နော် If there are a lot of people on the bus or train we can say it's crowded the opposite of crowded is empty when there are few or no people နော်ဆိုတော့ crowded ဖြစ်တယ်ဆိုတာဗါလေလူအများများတာကိုပြောတာယထာနဲ့ bus ကားပေါ်မှာလူတွေအများများနေ is very crowded it's crowded လို့ပြောလို့ရတယ်လူတယောက်မှမရှိဘူးလူတွေရှင်းနေတယ်ဆိုလို့ရှိရင် it's empty လို့ပြောလို့ရတယ်Okay, so other expressions used with public transportations. We use the verb take to describe general uses of buses and trains, for example. I took the bus from New York to Philadelphia. You need to take 3:15 train if you want to arrive by 6. So about this, take ဆိုတဲ့ verb ကိုဆရာတို့ဒီပါလေယထာစီးတယ်ဘတ်စကားစီးတယ်လို့ပြောတဲ့အခါမှာသုံးလို့ရတယ်။ example ပေးတာလား I took the bus from New York to Philadelphia. You need to take the 3:15 train if you want to arrive by 6. ဘာပြောရလဲ။ New York ကနေ Philadelphia ကိုသွားဖို့အတွက်ကိုဘတ်စကားစီးသွားခဲ့တယ် took နော် take ရဲ့ verb to took အဲ့တော့ဗါလေငါမင်းအဲ့ဒီကို6နာရီမတိုင်ခင်ရောက်ချင်တယ်ဆိုလို့ရှိရင်တော့မင်း3နာရီ15ရက်ထားနေထွက်มาရမယ်စီးมาရမယ်လို့ပြောတယ်နော်ဆိုတော့ဆရာတို့ဒီစီးတယ်ဆိုတဲ့အခါကျလို့ရှိရင် take ကိုသုံးတယ် public transportation နဲ့ဆိုလို့ရှိရင်နော် We use the phrasal verbs get on and get off to describe the specific actions of entering and leaving the bus train. You can also transfer from one bus to another bus or from one train to another train. So by the zero get on ဆိုတာကယထာဘောတက်တယ်ဘတ်စကားဘောတက်တယ် get off ဆိုတာကယထာဘောဆင်းတယ်ဘတ်စကားဘောဆင်းတယ်ဆိုတဲ့အခါမှာဆရာတို့သုံးတယ် transfer ဆိုတာတစ်ခါကြောက်ချင်ဆရာတို့တချို့ယထာတွေဆိုလို့ရှိရင်ပေါ့နော်ဥပမာယထာစီးပွားတယ်အဲ့ဒီ gate တစ်ခုကိုရောက်ပြီဆိုလို့ရှိရင်နောက်ထပ် line တစ် line ကို transfer လုပ်ကြတယ်နော်ဆိုတော့အဲ့ဒါကိုဆရာတို့ get off လုပ်တယ်လို့မပြောဘူးငါတို့ transfer လုပ်ကြမယ်လို့ပြောတယ်ပေါ့နော်ဆိုတော့ခရီးလမ်းမဆုံးသေးဘူး get off ဆိုတာခရီးလမ်းဆုံးလို့ဆင်းသွားတာမျိုးပြောတယ်နော် So example Jerry, if you want to go to the museum, get off at the next stop. The museum သွားတဲ့ဆိုလို့ရှိရင်ရှေ့ stop မှာme simaလို့ပြောတယ် No, you need to get on the B train then transfer to the L train. ဟာလေ B train မှာတက်ပြီးတော့ L train ရောက်တဲ့ L train စီကိုရောက်တဲ့အခါကျရင် transfer လုပ်လိုက် L train ကိုဆက်စီသွားလို့ပြောတယ် No? So finally, if you're not familiar with the city or if you're not paying attention, you might miss your stop. That means you didn't get off the bus train when, okay, no, but let's miss your stop ဆိုတာကဆရာတို့ဘာလဲမှတ်တိုင်ကြော်သွားတာကိုပြောတာနော် miss your stop ဆိုတာမှတ်တိုင်ကြော်ကိုကနိုင်ငံတနိုင်ငံကိုရောက်တယ်ဟဲ့လားကိုမသိဘူးအဲ့လိုဖြစ်နေတဲ့အခါမျိုးကြောင့်လို့ရှိရင်ကိုဘယ်မှာဆင်းရမှမသိဘူးဆိုတော့ကိုဆင်းရမယ့်ဂိတ်ကြော်သွားတာကို miss your stop လို့ပြောတယ် Okay so pronunciation practice ကြည့်အောင်နော် bus station train station stop platform tracks subway metro tunnel line express
local round trip one-way ticket, token, car, pass, swipe, commute, on time, delay, turnstile, collector, assigned seat, elderly, disabled, pregnant, crowded, empty, take the bus, take the train, get on, get off, transfer, miss your stop. ဟုတ်ပြီနော်ဆိုတော့ဒီနေ့ lesson ကတော့ဆရာတို့ဒီလောက်ပဲဒီမှာပဲဆရာတို့နားလိုက်တော့မယ်အဲ့တော့ဒီနေ့မှာဆရာတို့ပြောရတဲ့ဟာရ restaurant နဲ့ပတ်သက်တဲ့အကြောင်းတွေပြောရယ် cars နဲ့ပတ်သက်တဲ့အကြောင်းတွေပြောသွားရယ်အဲ့ပြီး land တွေနဲ့ပတ်သက်တဲ့ street တွေ roads တွေနဲ့ပတ်သက်တဲ့အကြောင်းတွေပြောသွားရယ် public transport နဲ့ပတ်သက်တဲ့အကြောင်းတွေပြောသွားတာဖြစ်တယ်နော်ဆိုတော့ဆရာပြင်းနေပြောသလိုပဲဆွေးနွေးကြတာရှိတယ် speaking practice လုပ်ကြတယ်ဆိုလို့ရှိရင် Discord မှာတယောက်နဲ့တယောက်ချိန်ပြီးတော့လုပ်လို့ရတယ်Discord မှာ practice လုပ်တဲ့အခါမှာ speaking channel လေးရှိရယ် speaking channel လေးကိုပြီးတော့တယောက်တယောက်ချိန်တယ်ဆိုလို့ရှိရင်ရှိတဲ့လူတွေအချင်းချင်းပေါ့နော်စကားအတက်မှာပြောလို့ရမှာဖြစ်တယ်နော်ဟို video ဘောတွေပါပေါ်စရာမလိုဟိုအမြဲတမ်းတယောက်နဲ့တယောက်အပြည့်မှာစကားပြောလို့ရရဲ speaking channel တွေမှာရှိတော့မင်းတို့ဒီနေ့သင်ခန်းစာတော့တော့ပဲဆိုတော့ဆရာဒီမှာပဲနားလိုက်တော့မယ်အားလုံးကိုကျေးဇူးတင်ပါတယ်